အားလုံးပဲမင်္ဂလာပါကျွန်တော်စီတူပိုင်းမှာဒီသင်ခန်းစာမှာကျွန်တော်စကန်နာကိုအသုံးပြုပြီးတော့နော်စာသားတန်ဖိုးမဟုတ်ဘဲနဲ့ကိန်းဂဏန်းတန်ဖိုးကိုကျွန်တော်လက်ခံတဲ့ပုံစံသင်ပေးမယ်နော်အဲ့တော့အရင်တော့တော့ကျွန်တော်ကဒီမှာ name တို့ cities တို့ဆိုတာ string တန်ဖိုးတွေပဲလीနော်စာသားတန်ဖိုးတွေအဲ့တော့ကိန်းဂဏန်းတန်ဖိုးကိုကျွန်တော်လက်ခံတဲ့ပုံစံသင်ပေးမယ်အဲ့တော့ enter your name cities နေရာမှာ enter your age တို့ကျွန်တော်ရေးနိုင်မယ်အဲ့ခါကျကျွန်တော်ဒီမှာ next line ကိုမသုံးမဲနဲ့ကျွန်တော်ဘာသုံးလို့ရလဲဆိုတော့ NEST next ဘာလို့ integer တန်ဖိုးနဲ့ return လက်ခံကျင်တယ်ဆိုတော့ next in ဆိုတဲ့တန်ဖိုးကိုသုံးလို့ရတယ်အ next in next in ကတော့ဘာလဲဆိုတော့ integer တန်ဖိုးကိုသူက return ပြန်ပေးလိမ့်မယ်ဟုတ်နော် next line ကတော့စာသားတန်ဖိုးကိုပြန်ပေးလိမ့်မယ်အဲ့တော့ကျကျွန်တော်ဒီနေရာမှာ integer လို့ပဲရေးမယ် integer age ပေါ့နော်အဲ့တော့ကျွန်တော်သူ့ရဲ့တန်ဖိုးကို integer တန်ဖိုးကိုတခါလေးပဲကျွန်တော်ထုတ်ပြလို့ရတယ် age ပေါ့နော် age ဆိုပြီးကျွန်တော်ထုတ်ပြလို့ရ okay save မယ် run မယ် run လိုက်တဲ့အခါမှာကျွန်တော်နာမည်ကိုတောင်းတယ်နာမည်ကိုကျွန်တော်ထည့်ပေးလိုက်တယ်စီသူလို့ထည့်ပေးလိုက်တယ်အသက်ကိုတောင်းတယ်အသက်ကို30ထားလိုက်ပါနော်အဲ့တော့ hello စီသူ age က30နော်အဘာကွာလဲဆိုရင်ကျွန်တော်တို့က integer တန်ဖိုးနဲ့ကျွန်တော်လက်ခံလိုက်ခြင်းအားဖြင့်ကျွန်တော်တို့ကစစ်ဆေးမှုတွေလုပ်လို့ရတယ်ဗျာနော်ဥပမာပေါ့နော်ကျွန်တော်တို့အသက်ကိုစစ်ဆေးခြင်းနဲ့ဆိုရင်ကျွန်တော်ဒီလိုရေးမယ် if အကယ်၍များသူရိုက်ထည့်လိုက်တဲ့အသက်က18နဲ့ညီမယ်ဒါမှမဟုတ်18ထက်ကြီးမယ်နော်18နဲ့ညီမယ်18ထက်ကြီးမယ်ဆိုရင် you are on top ဆိုပြီးတော့နော် you are an adult adult ပေါ့နော် you are on top အဲ့လိုမှမဟုတ်ဘူးဆိုရင် ers 18အောင်ငယ်ဆိုရင်တော့ကျွန်တော် you are staying ဆိုပြီးကျွန်တော်ရေးလို့ရတယ် you are staying or staying youyou are staying ဆိုရရဟုတ်နော်အဲ့လိုစစ်ဆေးမှုတွေလုပ်ဖို့တော့ကကျွန်တော် integer ဖြစ်မှရမှာလေဗျာနော် string တန်ဖိုးဆိုရင်ကျွန်တော်တို့ကကြီးလားငယ်လားကျွန်တော်တို့စစ်လို့မရဘူးအဲ့တော့ run မယ်အဲ့တော့နာမည်ကျွန်တော်ကမောင်မောင်လို့ထည့်လိုက်မယ်ပြီးရင်အသက်ကိုကျွန်တော်12နှစ်လို့ထည့်လိုက်မယ် hello မောင်မောင် you are staying ဆိုပြီးပြရတယ်ဟုတ်ပြီအဲ့ဒီမှာကျွန်တော်ကနောက်တစ်ခုနော်စုစုလို့ထည့်လိုက်မယ်စုစုအသက်ကိုကျွန်တော်19နှစ်လို့ထည့်လိုက်မယ် hello စုစု you are adult ပေါ့နော်အဲ့တော့ကျတော့ဒီအခါကျတော့နောက်မသက်တမျိုးပေါ့နော် next in ပေါ့နော်ဒါပေမဲ့ next in ရဲ့အားနဲ့ချက်ကဘာရှိလဲဆိုဒီ next in နဲ့လက်ခံပြီးသွားပြီဆိုတော့သူ့နောက်မှာ string ကိုပြန်လက်ခံတယ်ဆိုရင်ပြဿနာတက်တယ်ဥပမာကျွန်တော်က age ကိုအရင်ကျွန်တော်တောင်းပြီးရောမှာစာသားကိုတောင်းမယ်နော် string ကို integer ကိုတောင်းမယ်ပေါ့နော် enter your age နော် enter your age ဆိုပြီးတော့ကျွန်တော်ရေးမယ် next in နဲ့ run လိုက်မယ်ဗျာနော်အဲ့ဒါ your age ဆိုပြီးပေါ်နေအဲ့တော့ကျွန်တော်ကဒီနေရာမှာ19လို့ကျွန်တော်ထည့်လိုက်တယ်ပြီး enter ခေါက်လိုက်တာနဲ့ဓမ္မကြီးကြီးလား enter your name ပေါ်တယ်ဒါပေမဲ့မရက်နေတော့ဘူးနော် s.next line မှာမရက်နေတော့ဘူး next in ကိုအရင်ခေါ်ပြီးတော့ next line ကိုခေါ်တဲ့အခါမှာဒီ s.next line မှာရက်မနေဘဲနဲ့တခါတည်းပဲတန်းပြီးတော့ဘာဖြစ်လာလဲလဲဆိုရင် enter ခေါက်လိုက်တယ်လို့မျိုးပဲဖြစ်သွားပြီးတော့အောက်ကိုဆက်သွားတော့တယ် hello နော်ဘာကြောင့်လဲဆိုကျွန်တော်ဒီ next in မှာကျွန်တော်တို့ကဘာဘယ်ယူသွားလဲဆိုရင် integer တန်ဖိုးပဲယူသွားတယ်ဒီ next line လဲရောက်တော့ကျွန်တော်တို့ဘာမှတော့မရရသေးဘူး enter ခေါက်လိုက်တယ်လို့မျိုး enter ကြီးကပြန်ဝင်လာတယ်ဝင်လာတော့ကျကျွန်တော်တို့ကဘာမှမလုပ်ရဘဲနဲ့တခါတည်းတန် enter ခေါက်လိုက်တယ်လို့ဖြစ်သွားပြီးတော့တန်ဖိုးကဗလာတန်ဖိုးကြီးပဲရောက်သွားပြီးတော့ hello ဆိုပြီးတော့နာမည်ကိုကျွန်တော်ရေးခွင့်မရလိုက်ဘူးဖြစ်သွားတယ်ဟုတ်ပြီเนาะအဲ့ဒါကကျွန်တော်တို့ကဘယ်နေရာမှာတွေ့ရတာလဲဆိုရင် integer ကိုအရင်တောင်းပြီးတော့ next in ကိုအရင်သုံးပြီးတော့ next line ကိုသုံးတဲ့ခါကျရင် next in မှာ integer တန်ဖိုးထည့်လိုက်တယ်မှန်တယ်ဒါပေမဲ့ next line လည်းပြန်ခေါ်တော့ကျွန်တော်တို့စာသားရိုက်ခွင့်မပေးတော့ဘူးဖြစ်သွားတယ်။အဲဒါဆိုရင်ကျွန်တော်မဖြစ်မနေဘောနော် integer ကိုအရင်မေးပြီးတော့ string တန်ဖိုးနောက်မှမေးရမယ့်အခြေအနေမျိုးရောရှိနိုင်လားဆိုတော့ရှိနိုင်ပါတယ်။အဲ့လိုရှိလာရင်ကိစ္စမရှိဘူးကျွန်တော်တို့ဘာနဲ့ပဲကျွန်တော်တို့က scan လိုက်ဆိုရင် next down မဟုတ် next line နဲ့ scan လိုက်။ next line နဲ့ scan လိုက်တဲ့အခါကျရင်ကျွန်တော်တို့ကဒီဘက်မှာဘာရမလဲဆိုတော့ string ရမယ်။အဲ့ဒါကိုကျွန်တော်က hstr လို့ကျွန်တော် variable နာမည်ပေးလိုက်မယ်။နော်ဒါပေမဲ့ကျွန်တော်ပြဿနာတစ်ခုရှိရတာပါเนาะဒီအောက်မှာကြီးလားငယ်လားဆိုပြီးတော့ HSTR ကိုကျွန်တော်သွားဆက်ကြည့်မယ် greater than or equal မရဘူးပြဘာဖြစ်လို့လဲဆိုတော့စာသားတန်ဖိုးကိုကျွန်တော်တို့က18ထက်ကြီးလားငယ်လားဆိုတင်ချာကဏ္ဍမဟုတ်ကိန်းကဏ္ဍမဟုတ်အဲ့တော့ကျွန်တော်တို့ကဘာလုပ်ပေးရမှာလဲဆိုခုနစာသားတန်ဖိုးကိုကျွန်တော်တို့ကကိန်းကဏ္ဍဖြစ်အောင်ပြန်ပြောင်းပေးမယ်ဘယ်လိုပြောင်းပေးမလဲဆိုတော့ INTEG ရ integer ဆိုတဲ့ class ထဲမှာရှိရ PARSE pass in ဆိုတဲ့ method ကိုသုံးမယ်เนาะintegr class ထဲမှာရှိရဲ pass in ဆိုတဲ့ method ကိုသုံးမယ်ပြီးကျွန်တော်တို့ပြောင်းကျင်တဲ့စာသားတန်ဖိုးကဥပမာပေါ့18ဆိုရင်18 19ဆို19 string တန်ဖိုးကိုထည့်ပေးမယ်အခုကကျွန်တော်တို့ဒီလိုရိုက်မထည့်တော့ဘူးကျွန်တော်ဘာထည့်မှာလဲဆိုရင်ဒီပုံကနေ scan လိုက်လို့ရတဲ့ a string ကိုကျွန်တော်ထည့်ပေးလိုက်မယ် hstr ကိုထည့်ပေးမယ်အဲ့ဒါကိုသူက return ပြန်ပေးတဲ့အခါကျရင်သူကဘာ return ပြန်ပေးမလဲဆိုရင် integer return ပြန်ပေးမယ်နော်
ဒီအကြောင်းကဘာလို့တာလဲဆိုရင်เนาะ integer str string to integer integer string ကနေ integer ကိုပြောင်းလိုက်တာဟုတ်ပြီနော် next line ကနေ scan လိုက်တယ် string စာသားတန်ဖိုးပဲရတယ်အဲ့စာသားတန်ဖိုး integer တန်ဖိုးပြောင်းတယ်ပြီးတော့မှကျွန်တော်တို့ကជីတန်းငယ်လာဆိုပြီးတော့ပြန်ဆက်တယ်ဒီလိုနည်းနဲ့လုပ်လိုက်တာကျွန်တော်တို့ကပို့ပြီးအဆင်ပြေတယ်เนาะအဲ့ဒီခါကျရင်ကျွန်တော်တို့ကခုနလိုမျိုး error မတက်တော့ဘူးရိုက်ထည့်ခွင့်မပေးတော့ဘဲနဲ့တခါတည်းတန်းပြီးတော့အောက်ကိုဆက်သွားတဲ့ပုံစံမျိုးမထည့်ရတော့ဘယ်နဲ့ခဏလေးကျွန်တော်တို့ wait ဖြစ်နေမြန် line number 35မှာကြည့်ကြည့်လိုက်ပါ enter you are age ဆိုရင်ကျွန်တော်က21လို့ထည့်မယ်ဟော enter you are name မှာချက်ချင်းတန်းပြီးတော့ကျွန်တော်တို့အောက်ကိုဆက်မသွားဘူးဘာဖြစ်တော့ wait ဖြစ်နေတကယ်လို့သာကျွန်တော်ဒီနေရာမှာ next in ကိုကျွန်တော်သုံးလိုက်မယ်ဆိုတော့အောက်ကိုချက်ချင်းကြီးတန်းပြီးတော့ဆက်ပြီးတော့သွားလိုက်မယ်စောင့်နေမှာမဟုတ်ဘူး next line อ่ะနော်အဲ့ဒီမှာကျွန်တော်ကဗာလဲဆိုရင်တကူနာမည်ပေးလိုက်မယ်စုစုဆိုပြီးနာမည်ပေးလိုက်မယ် enter hello စုစု you are and adult ဆိုပြီးထွက်လာတယ်ပြန်ပြီးတော့ run ကြည့်ကြည့်မယ်68 hello google you are and adult ဆိုပြီးထွက်လာဒါဆိုမိတ်ဆွေနားလည်မယ်လို့ထင်တယ်အဲ့တော့ကျွန်တော်တို့ဒီနေ့သင်ခဲ့တာဘာလဲဆိုရင် next in ရယ်နော် sc.next next in ဆိုရင်တော့ကျွန်တော်တို့အသီးတန်ကြီးပြောင်းပေးစရာမလိုဘူးဗျဘာဖြစ်လို့လဲဆိုတော့ဒီ next in ကတခါလေး integer တန်ဖိုးသွားနေသူ auto ပြောင်းတယ်ဒါပေမဲ့ကျွန်တော်တို့က string နေနဲ့ပဲလက်ခံတယ်ဆိုရင်တော့ integer ကိုပြောင်းပေးဖို့အတွက်လုပ်လိမ့်မယ် string to integer ဟုတ်ပြီနော်ဒီ line လေးလုပ်လိမ့်မယ် okay နားလည်မယ်လို့ထင်ပါတယ်ဒီသင်ခန်းစာဒီလောက်ပါပဲအားလုံးပဲအဆင်ပြေကြပါစေ